COVID 19 ရောဂါကာလအတွင်းမှာပြည်သူတွေကိုဝိုင်းဝန်းကူညီခဲ့တဲ့ Pride ကဲဇေယျအသင်းတွေကိုနိုင်ငံတော်၏တိုင်းပြည်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကချီးမြှင့်တဲ့ကွန်ပျူတာပေးအပ်ပွဲအခမ်းအနားကိုကျင်းပခဲ့ပါတယ်အပြည့်အစုံကိုတင်ဆက်ပေးပါမယ်COVID 19ရောဂါကာလအတွင်းမှာပြည်သူတွေရဲ့ကျန်းမာရေးနဲ့စားဝတ်နေရေးတွေအတွက်ဝိုင်းဝန်းကူညီပေးခဲ့တဲ့ Pride အသင်းတွေကိုဂုံပြူလာချင်းမြင်ပေးခဲ့တာဖြစ်ပါတယ်။အဲ့ဒီဂုံပြူလာမှတ်တမ်းတွေကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လူမျိုးရေးဝန်ကြီးဦးနိုင်ငယ်လင်းကတက်ရောက်ချင်းမြင်ပေးခဲ့တာပါ။ COVID ရေးမှာအသက်တော်တော်နေ။ဦးတရတာနော်ပုဂ္ဂိုလ်ပုံပေါ်ကြတာနဲ့တာဘူးအကြီးကြီးတွေကခါဆောင်နေတယ်ဆိုတာကျွန်တော်တို့ဉာဏ်ရည်တွေတက်တည်ဖြစ်ပါကျွန်တော်တို့ရေမောစုံရအောင်ဒီပြည်နိုင်ငံကျွန်တော်တို့ဒုတိယသလားကလို့ပါလို့ကမ္ဘာနဲ့ချိန်မှာဒုတိယတန်းတဲ့ချိန်ပေါ်ကျွန်တော်တို့ဒီဆုံးပွဲရှိနေနောက်ပြီးတော့ကျွန်တော်တို့ဒီချက်ဘက်ဒုတိယဥစ္စာပွဲရှိတယ်လို့ကျွန်တော်တို့ပြည်သားရှင်တွေတုံ့ပြန်ထားနေတယ်တကယ်တမ်းကျွန်တော်တို့ဥစ္စာတဲ့ဒုတိယရတယ်ဒီသားရှိဘာတော်လေးမရှိတယ်ဒီဆုံးသူလည်းနည်းနည်းလေးမရှိဘူးအဲ့ဒီကျားရတဲ့ဘာလို့လဲဆိုဒီနေ့ဒီမှာတက်ရောက်လာတဲ့သူတွေရောမတက်ရောက်နိုင်တဲ့သူတွေနဲ့ဆွမ်းဆောင်ပူးပေါင်းဖြစ်နေလို့တော့ကျွန်တော်တို့ကဘုန်းကြီးကပြောလို့ပါကွန်မြူမန်တန်လွာတွေကိုရောင်းတိုင်းလူမှုကူညီကယ်ဆယ်ရေးအဖွဲ့ချုပ်ဝေလူကျော်ဖောင်ဒေးရှင်းနဲ့ရောင်းတိုင်းလူမှုကူညီကယ်ဆယ်ရေးအဖွဲ့အရှေ့ပိုင်းခရိုင်မှုအနောက်ပိုင်းခရိုင်မှုနဲ့မြောက်ပိုင်းခရိုင်မှုအပြင်တောင်ပိုင်းခရိုင်မှုတို့ကိုလည်းချင်းမြင့်ပေးခဲ့တာပါဒါအပြင်ရောင်းတိုင်းဒေသကြီးလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာခြားထားရေးဝန်ကြီးဌာနကလည်းရောင်းတိုင်းလူမှုကူညီကယ်ဆယ်ရေးအဖွဲ့ချုပ်ကလေးချင်းကယ်ဆယ်ရေးအဖွဲ့ကိုအထူးစုထပ်မံချင်းမြင့်ခဲ့ပါတယ်ကျွန်တော်တို့ဒီရဲ့ဝိုင်းအောင်နေတဲ့နေရာတိုင်းတွေမှာကျွန်တော်တို့အားလုံးစုပေါင်းဆိုလို့ရှိရင်ဒီအများကြီးပြည်ပြည့်စုံရှိပါတယ်။ကျွန်တော်ဒီကိုဗစ်ကာလမှာလည်းကျွန်တော်ထပ်တိုးစီးရင်နေအားလုံးပေါင်းဆိုလို့ရှိရင်ကျွန်တော်တို့အားလုံးဆန္ဒရင်းကျွန်တော်တို့ဝင်ဖို့ရတဲ့လို့လောကလောကကြီးလက်ခံတော့ရတာကျွန်တော်တို့အထူးအားဖြင့်ဆိုတော့ကျွန်တော်ဒီရဲ့ရန်တန်းချင်းမှာလည်းလက်ခံပြည်နဲ့အားလုံးပြည့်စုံတော့ဆိုလို့ရှိရင်ကျွန်တော်အားလုံးပေါင်းကျွန်တော်မင်းများဝင်ပြီးတော့ပြန်ပြောင်းနေစေချင်ရှိပါတယ်။ကွန်ပျူစုလက်ခံရရှိခဲ့တဲ့အဖွဲ့တွေရဲ့ခရိုင်မှုနဲ့ဒုခရိုင်မှုတို့ကခရိုင်လိုက်အသင်းအဖွဲ့သားတွေကိုကွန်ပျူမှတ်တမ်းတွေထပ်မံချင်းမြင့်ခဲ့ကြပါတယ်ကျွန်တော်တန့်စင်ထောင်းပါ